ကယားပြည်နယ်ဒီမော့ဆိုမြို့နယ်အတွင်းကစစ်တီတုံကျေးရွာအနောက်ကိုမတ်လ3ရက်နေ့မနက်9နာရီကျော်လောက်ကနေစပြီးစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ဆက်မပြတ်ဖြစ်ခါစစ်ကြောင်း3ယောက်နဲ့ထိုးစစ်ဆင်နေတယ်လို့ဒီမော့ဆိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ရဲ့ပြောရေးဆိုခွင့်ရှိသူကမြန်မာနောင်းကိုပြောပါတယ်။ဒီမော့ဆိုမြို့နယ်ကိုနေမြေဆိုးမှုနိုင်မှုအတွက်စစ်ကောင်စီဘက်ကတန်ကားတွေလက်နက်ကြီးပစ်ကူတွေသုံးပြီးအင်အားအလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေတာပါ။အဲ့လေလေနေကြီးတော့ဒီကနေ့9နိုင်ကွဲမူဆက်လေးနဲ့အဲ့ဒါကလေနေကြီးတော့ဆွဲနေပြီ။အဲ့ကျွန်တော်9နိုင်ကွဲတော့ဒါကျွန်တော်ဒုစက်တိုက်ကြီးလေလေနေကြီးတော့9နိုင်ကွဲကြည့်ပဲ။အဲ့နောက်ပိုင်းကျတော့ဒီကချေပင်ချေပြလာတော့ကြည့်ဘူး။ဒီမိနစ်နဲ့ဆက်နှလုံးသုံးလုံးမိနစ်နဲ့ဆက်နှလုံးနိုင်ဝက်နှလုံးသုံးလုံးအလုပ်ပဲကြည့်တယ်။ကြည့်ကြည့်နေတော့။ဆွေးကြောက်သူကတော့လေနေကြီးနဲ့ရှင်းငါ့ကလုံးငါ့ကလေတော့လေနေကြီးကိုရှင်းခါလာလေနေကြီးနဲ့အဲ့ဒါနဲ့ဒီမရှင်းထားတယ်ပြီးတော့သူကအဲ့လေရှင်းပြနေတယ်သူကသူစိတ်ကတုံးချောင်းသူစိတ်လာတော့ဒီကနေ့မနက်စစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့နေရာကိုတွားရောက်မကြည့်ရှုနိုင်သေးတာကြောင့်ထိခိုက်ပျက်စီးမှုကိုတော့အတိအကျမသိရသေးပါဘူးဒီမော့ဆိုမြို့နယ်တွင်ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ကိုဂရနီတပ်မတော် KA KNDF ဒီမော့ဆို PDF Rico PDF လေပိုင်းတိုင်းအထူးစစ်ဆင်ရေးတပ်ပါဝင်ဂရနီဒေသခံပြည်သူ့ကာကွယ်တပ်တွေကခုခံတိုက်ခိုက်နေတာပါစစ်ကောင်စီကအင်အားသုံးပြီးထိုးစစ်ဆင်နေတဲ့စစ်လီတုံရွာကိုပြီးခဲ့တဲ့ဖေဖော်ဝါရီလ23ရက်နေ့မှာစစ်ကောင်စီကလေကြောင်းကနေဘုံကျက်တိုက်ခိုက်ခဲ့တာကြောင့်ရဲသားပြည်သူ3ဦးပွဲချင်းပြီးတေဆုံးပြီး5ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်။ခုလက်ရှိအနေထားအရစစ်လီတုံရွာကပြည်သူတွေဟာရွာမှာမရှိတော့ဘဲဘေးလွတ်ရာကိုတိမ်းချောင်သွားကြပြီဖြစ်ပါတယ်။ဒီအခြားဒီဘေးတော့အခြားနေရာတွေတော့အခြားမြို့တွေတော့ဒီထက်ပိုပြီးအရှိန်ကြီးပြီးခုလို့ဘယ်တော့ကျွန်တော်တော့တတ်နိုင်တော့မတိမချင်းတော့ကျွန်တော်ဆက်ပြီးတော့ဖေဖော်ဝါရီလ16ရက်နေ့ကစပြီးမိုးပြမြို့မှာစစ်ကောင်စီနဲ့ဒေသခံကရင်နီပူးပေါင်းတပ်တွေအကြတိုက်ပွဲတွေစတင်ခဲ့ပြီးတဲ့နောက်စစ်ကောင်စီကဖေဖော်ဝါရီလကုန်ပိုင်းမှာမိုးပြဒီမော့ဆိုလက်မှိုင်းကိုထိန်းချုပ်နိုင်ခဲ့ပါတယ်။အဲဒီနောက်ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေဟာနမခုံမြို့ကနေစုခွာပေးခဲ့ရပြီးစစ်ကောင်စီဘက်ကလေကြောင်းကနေအဆက်မပြတ်ပစ်ခတ်တိုက်ခိုက်နေတာကြောင့်ဒေသခံပြည်သူအများပြားဟာအိုးအိမ်တွေကိုစွန့်ခွာပြီးစစ်ပေးလို့ရကိုတိန်းချောင်းနေရပါတယ်ခင်ဗျာ။